SKYNET ရဲ့ Porto Portal Promotion ကြီးလာပါပြီ February လတရနေ့မှာ Match လ32ရက်နေ့အထိအပြည့်အဝ Package ကိုတက်တန်းတူရတဲ့အနည်းဆုံး 3,000 ကျပ်ကနေအများဆုံး 4,600 ကျပ် Power Package ကိုတက်တန်းတူရတဲ့အနည်းဆုံး 2,000 ကျပ်ကနေအများဆုံး 3,200 ကျပ် Fantasy Package ကိုတက်တန်းတူရတဲ့အနည်းဆုံး 1,500 ကျပ်ကနေအများဆုံး 2,500 ကျပ်ပီကာဘူးပက်ကေ့ချ်ကိုတက်တန်းတူရတဲ့အနည်းဆုံး800ကျပ်ကနေအများဆုံး 13,000 ကျပ်အထိရရှိနိုင်မှာဖြစ်ပြီးတက်တန်းတူရက်လပုံများလေးလေးဈေးနှုန်းပုံပြီးတက်တာလေးလေးဖြစ်လို့တခါတည်းတက်တန်းများတိုးထားလိုက်ရသဆုံးစီစဉ်ကောင်းတွေကိုပိုတန်တဲ့ဈေးနှုန်းနဲ့စိတ်ကြိုက်ကြည့်နိုင်ပြီပေါ့ Promotion ကာလက February 1 ရက်နေ့ကနေ March 31ရက်နေ့ထိဖြစ်လို့ဤဆက်ရ Sky နဲ့အရောက်ကိုဆက်လက်ဆိုင်နေတဲ့ GNG ABC Convenience Store တွေ Wea Electronic နဲ့ Niami ဆိုင်တွေမှာတက်တန်းတူလို့ရတဲ့အဖြစ်e-payment တွေကနေလည်းအလွယ်တကူတက်တန်းတိုးနိုင်ပါတယ်။ promotion အသေးစိတ်ကိုသိချင်တော့ SKYNET အကြောင်းကိုဆက်လက်ဆိုင် SKYNET DDA Facebook page နဲ့ SKYNET ရဲ့ 24 hour hotline phone number 3900013999 998တို့အမြန်ဆုံးဆက်သွယ်စုံစမ်းနိုင်ပါတယ်ခင်ဗျာ။